အာရင်ခုံပါတယ်ဒါကျွန်တော်ရဲ့ပွဲဥဒ္ဒအခွေဖြစ်နေအောင်နော်အဲ့တော့ပြိတ္တအားပေးမှုလေးလို့ကျွန်မရဲ့အခွေတော်တော့ဟုတ်အဲ့ဒီအခွေဖြစ်လာတာကောဘာညီလေးအိုင်ဒီယာကလည်းဒါမှမဟုတ်အချင်းကအတင်းတွန်းပြီးတော့ဖြစ်လာတာလားဘယ်လိုလဲဟောအဲ့လိုတော့မဟုတ်ဘူး तू ကအစတော့ကတော့ तू तू ့ကိုအခွေလုံမယ်ပေါ့နော်ဆိုတော့သူတယောက်တည်းအရင်လုံမယ်ပေါ့နော်ဆိုအဲ့ရနေပြီးတော့အင်းချက်အကြံပေးတာကတော့နှစ်ယောက်တွဲလေးအမှတ်တရလေးဖြစ်သွားအောင်လို့အရင်ထွက်လိုက်ပါလားပေါ့နော်ပြီးတော့တဲ့ခါကျအစအစချင်းတော့ကလည်းဒီလိုဖြစ်ချင်တော့အင်းချက်ကလည်းဟို single ထပ်ပြီးထွက်ဖို့လို့ ਆ တက်မှာ album ထပ်ပြီးထွက်ဖို့လို့ ਆ နည်းနည်းဝေးနေတယ်အမနစ်တည်းက season တော့မနစ်ကအင်းချက်အဲ့လိုမျိုးတိုးတွေရန်သွားနေတော့ music တိုးရန်ထွက်နေတော့တောက်လျှောက်ရန်ကုန်မှာမရှိတဲ့ခါကျသူ့ကိုဟိုအကူညီတောင်းပြီးတော့ပေါ့နော်အမင်းမောင်လေးအမင်းတချမ်းလှုပ်ထားလိုက်တော့မချဲ့တော့โอ้ปริตักเนี่ยแหละทะชิ้นนี่ไม่ถี่ด้ด่าจาไปไม่ไปด่าจาอะติแล้วไม่ถั่วด่าจาไปสรุปงาเลยทะชั้นป่ะมั้ยสรุปไอ้อะไรမျိုးมองนมาเนี่ยอะไรမျိုးซีซั่นไล่ด่าป่ะเนาะเออไอ้เนี่ยอ่ะซีซั่นไล่ด่าไอ้ตรงอ่ะก็โหกูอ่ะตะขุยลงส่วนไอ้กูอ่ะทะชิ้นสู้อ่ะมายังมาได้เลยเออไม่หมี่มาซูโล तू เนี่ยเดียวทะชั้นสีลงมั้ยสรุปลงไล่ด่าก็ลงไปแล้ว तू อ่ะบาเพีย तू อ่ะอะติเดียวป่วยอุ๊ดตู้ด้วยป่วยอุ๊ดสรุป तू อูซาไปแล้วทะชิ้นของ तू เนี่ยๆปูไปแล้วปะปี้ท่าป่ะเนาะไอ้มามาด่าด้วยสรุป तू ไทเทิลนี่ซีไล่ด่าป่ะอ๋อดีก็ดีด่าด้วยสรุปแล้วก็ด่าจูเนียร์ฉิกาโกဟုတ်တယ်ဟုတ်ဟုတ်ကျွန်တော်ด่าด้วยคุยတော့ဟုတ်ทะชิ้นอ่ะทะชิ้นก็ป่ะล่ะป่ะป่ะไอ้ทะชิ้นเนี่ยทะชิ้นหลุดท่าข้างเส้นเนี่ยทะชิ้นสิဟုတ်เอ้าบดุเยด่าเลยအာစစချင်းအကြောင်းအလေးအမတည်ပြီးရအဲ့ဒါကိုကျွန်တော်ကျန်တာအကုန်ဆက်ရေးလိုက်တယ်ဟောကိုယ်တိုင်ရေးတာဟုတ်ကိုယ်တိုင်ရေးတာချင်းအဲ့တော့ဘလို့ပုံစံဖြစ်မလဲဘလို့အကြောင်းအရာလေးနဲ့အညီလေးကိုခရာကိုတည်ပြီးတော့ရေးထားတယ်ဘလို့အကြောင်းအရာမျိုးဟော music frame ကိုစပြီးတော့အင်ချက်တည်ပြီးလိုက်တာပြီးတော့ဟိုအကြောင်းအရာလေးသူပြောပြရတယ်ဒါထွက်ဆိုတော့ဒါဖြစ်အဲလူတစ်ယောက်ကဒါထွက်ကအရေးကြီးဆုံးပဲစစချင်းကအရေးကြီးဆုံးပဲပန်းနိုင်ရောက်ဖို့လို့ဆိုလို့ရှိရင်အဲ့တော့ဒီတာအတွက်ကောင်းမှဆိုတဲ့ဟာလိုမျိုးအကြောင်းအရာမျိုးလေးတွေရေးပါလားနောက်မဆုတ်တန်းလို့ရှေ့ကိုသွားမယ်ကိုကို့အတွက်လည်းခွန်အားဖြစ်စေတယ်အဲတခြားသူတွေအတွက်လည်းခွန်အားဖြစ်စေတဲ့သချင်းမျိုးလေးလုပ်ပါလားဆိုပြီးတော့အဲသူရေးကြီးရပါပေါ့နော်ဟုတ်တယ်တဲပြီးတော့ music ကဘယ်လိုဖြစ်သွားလဲကျွန်တော်ဟို Japan Rock သချင်းတွေပုံစံပေါ့နော် Cartoon ကား Anime ကားတွေမှာပါတဲ့ပုံစံမျိုး Kawaii Rock လို့ခေါ်ပါအဲအဲ့လိုပုံစံအမျိုးလေးဖြစ်သွားဟုတ်အဲအခုဆိုရင်တော့ဒါဒီသူเนี่ยချစ်ကောင်းတာလူကြီးအရင်တော့ဆိုတော့ကလေးလူကိုနော်ပြီးခဲ့တဲ့3-4နှစ်လောက်အထိကိုဒါကလေးလူပဲခုကလူကြီးဖြစ်နေပြီပေါ့ဖြစ်နေပြီဆိုတော့တကယ်ရောဟိုလူကြီးဆန်လာပြီပေါ့အင်းချစ်ကောကို့မောင်မောင်ပါလူကြီးတယောက်လိုမြင်မြင်နေပြီလားအရန်တော့မဟုတ်ပေါ့ကိုကဟို 50-50 ပေါ့ तू ကကြတော့လေဟိုအငယ်ဆုံးဖြစ်တာလေတချောင်းပေါ့နော်နောက်ပြီးတော့အခါကျတော့ तू ကလွန်ခဲ့တဲ့23လောက်အထိက तू ចောင်းမဲ့တက်ခဲ့တာတက်နေတာ哦အဲ့တော့23လောက်အထိက तू ចောင်းမဲ့တက်နေတော့ဟုတ်အခုတချင်းဆိုတဲ့အခါကျတော့မစပြီးတော့ဒီအပြင်လူတွေနဲ့ထိတွေ့တာတို့ဘာလို့ဖြစ်လာတော့တော့ဟိုညီမတို့ထက်တော့နည်းနည်းအတွေ့အကြုံနုနေတာပေါ့နော်အဲ့ဟာလေးတခုတော့ရှိတာပါဒါပေမဲ့ရင့်ကျက်မှုဆိုတာကလည်းခုနကပြောသလိုအချိန်နဲ့တော့မတတ်မှတ်လို့မရပါဘူး तू ဖြတ်ကျော်ရတဲ့တစ်နှစ်မှာတယ်မဲအစိုးရအကောင့်တွေအများကြီးလာနိုင်တယ်အဲ့ဒီပုံမှာမူတည်ပြီးတော့ तू အရန်ရင့်ကျက်သွားရလဲဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်အစိုးရတိတ်မကြုံရတဲ့အခါမျိုးမှာကြာလဲတိတ်မရင့်ကျက်ဖဲနဲ့တဖြစ်အချိန်ကြာလာမှရင့်ကျက်လာတာလည်းဖြစ်နိုင်တယ်ဆိုတော့ဒါကတော့ဘာမှပြောလို့မရဘူးပေါ့နော်ကိုယ်တိုင်ရောဘာတွေသူ့ကိုလည်းခေါ်လဲကြောင်းလဲလာတယ်ထင်တယ်အရင်အထက်စားရင်တော့ပြောင်းလဲလာတယ်ရှိပါတယ်။နောက်စိတ်နေစိတ်ထားအစားပေါ့နော်နေဝင်ထိုင်ပေါ်အမှအိမ်မနေတာအစားပို့ပြီးတော့တိတက်လာတယ်လို့ပဲပြောမှာပေါ့။ဟုတ်လား။အိမ်မဒီမင်းနေနေချက်ကျင်းနေပြီပေါ့တကယ်လို့အင်ချစ်တို့မရှိဘူး။မဟုတ်ချက်တော့ဘူးကျွန်တော်ဘာမှ။ခိုင်ရဒီမင်းတော့တဲတိတ်မတဲတော့ဘူးကျွန်တော်။ဟာတိတ်မတဲတဲကိုမတဲတာအကိုသူ့ကိုလေအမေကလေခရီးသွားပြီဆိုဟိုးညနေကတက်လာဟာဘာလဲချောင်းကျော်ဘာကျော်ညာကျော်အကုန်လုံးထချင်းမောင်ကျော်ဂျိုင်းထဲမှာထားတာလေးရေထမင်းဦးလေးတည်ပြီးစားလိုက်နော်သူမစားဘူးမြင်တဲ့အပြင်မှာပဲသွားသွားစားတယ်ပိတ်တဲ့တွေဖြစ်စရီရောအကုန်ထားလို့ရှိတယ်ဟုတ်ဟိုသူကတော့အကိုရဲ့ဟိုဘယ်လိုပြောရမလဲအခုမှစဆိုတာပေါ့နော်စဆိုတော့ဝုံတိုင်းဆိုပြီးလူတယောက်က perfect တော့ပဲဖြစ်ပါမလဲအဲ့တော့ကြောင့်မို့လို့အင်းချစ်ဆိုတော့ကလည်းဒီလိုပဲလေအဲ့တကြောင်မို့လို့တော့ဟိုမကောင်းတာရှိရင်တော့၎င်းဟို experience နည်းနေလို့အမှားအယွင်းဖြစ်တာတော့၎င်းဆိုလို့ရှိရင်လည်းခွင့်လွှတ်နားလည်းပေးပါလို့အင်းချစ်ကနေပြီးတော့ပြောချင်ပါတယ်အဲဟိုဒီခါလေးကြောက်အကွာဟိုလူတွေကဟိုဘယ်လိုမျိုးဖြစ်လဲဆိုတော့အာချစ်ကောင်းရဲ့ตาအင်းချစ်ရဲ့မောင်ပေါ့ဒါခါကြအဲ့လိုမျိုးအရှိရလူတွေနဲ့ရှင်တာတွေရှိရပေါ့နော်ညီမကြောက်အဲ့ဒါဟိုတိတ်မကြိုက်ချင်ဘူးမကြိုက်ချင်ဘူးဆိုတာဒီလိုလေအဲ့ညီမလည်းကြုံခဲ့ရလို့ညီမဆဆိုတော့ကလည်းအဖေကိုတစက်မှတော့မမိဘူးအခုချိန်ကြီးပြောရတဲ့လူတွေရှိပါတယ်ဒါတော့အဖေကိုကြိုက်တဲ့အစွဲကြောင့်ပြောတာ။ဒါပေမဲ့တချို့ကကြတတ်တတ်မဲ့ကြီးဘူးပေါ့။အခုမှစတက်လာတဲ့လူတယောက်ကိုမကြိုက်ဘူးလို့ပြောတာမျိုးကြတော့
်ညီမတော့ဆိုလဲစိတ်သက်ကြခဲ့ရတယ်ပေါ့နော်အမ်းမျိုးလေးကြုံခဲ့အဲ့တော့သူ့ဆိုလို့ရှင်လဲပြောပြရဲဟိုတဘာဝအဖြစ်တော့ဒီလိုရှိတယ်ဒါပေမဲ့ကိုကကိုစူးစားကိုဟာကိုတဆင့်တဆင့်တက်လာဘသူမှတော့ဝုံတိုင်းဆိုပြီးတော့အရန်ကြီးကောင်းပြီးတော့ထွက်မလာဘူးညီမပြောတာလေဟိုအောင်မြင်နေတဲ့အဆိုတော်တွေရဲ့ဟိုးခြေလန်းအဆောက်ပြန်ကြည့်ကြည့်ဒီလိုလေးပဲဆလာခဲ့ကြတာပဲဆိုတော့အဲ့တော့ဟိုစူးစားပေါ့နော်ညီမတော့ဒါပဲသူ့ဆိုလဲပြောပါရဲအဲ့တော့ပရိသတ်တွေအကုန်လုံးလဲခုနကပြောတဲ့စကားလေးပဲဆက်ပြောရမယ်ဆိုလို့ရှင်အခွင့်လွန်နာလဲတိခံပေးပါဒီချက်မကလဲအားပေးကြပါလို့လည်းအချက်အလက်တွေပြီးတော့တောင်းဆိုပေးပါရဲဟုတ်လေကျွန်တော်တော့အကောင်းဆုံးစ조사နေပါတယ်조사နေပါတယ်ဆိုတော့ကျန်နေရတော့တိတ်ပြီးတော့ခေါင်းထဲမှာတိတ်မထည့်ဘူးเนาะမိမိကိုယ်ကိုပဲကိုယ့်ကိုပဲချိန်ဆပြီးတော့အရင်ကငါနဲ့အခုငါနဲ့ဘာကွာလာလဲဘာတွေတက်လာလဲအဲ့တော့အဲ့ဒါတွေဘာတွေဆက်ပြင်ရအောင်လဲဆိုပြီးတော့တစ်စင်းနဲ့တစ်စင်းအကောင်းအောင်조사နေပါတယ်ဆိုတော့ဒါထွက်အခွေလေးထွက်လာရင်လည်းအားပေးကြပါအောင်လို့အားလုံးတောင်းဆိုပါတယ်ကျေးဇူးပါ